အားလုံးမင်္ဂလာပါ DBS မြန်မာရဲ့ Big Money Money ရဲ့နေပြန်ကြိုဆိုပါရစေ။ဒီ debate တော့ကျွန်တော်တို့အိမ်မှာနေရင်းနဲ့ဝင်ငွေရှာလို့ရမယ့်နေရာ၄ခုကြောင်းကြည့်အောင်ဒီကြောင်လေးပြောရကြမှာကျွန်တော်တို့ DBS မြန်မာကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ပေးပါကျွန်တော်တို့ကဒီ online ကနေပြီးတော့မှငွေရှာတဲ့နည်းတွေ online business အကြောင်းတွေ YouTube creator အကြောင်းတွေပြီးရင် content marketing digital marketing အကြောင်းတွေကိုပုံမှန်တစ်စိတ်နေတာဖြစ်တဲ့အတွက် subscribe လုပ်ထားပြီးတော့မှ notification လေး on ထားပြီးမှာဆိုလို့ရှိရင်အာကျွန်တော်တို့ video အစ်တင်တိုင်းအားလုံးစီရောက်မှာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကျွန်တော်တို့အစီအပြင်လုပ်ပေးသွားပါအောင်အဲ့ကျွန်တော်အခု focus လုပ်မှာကတော့ဒီ freelance ဘက်ကို focus လုပ်မှာပေါ့နော် freelance ဆိုတာကတော့ကျွန်တော်တို့တိရလူလက်တိပါတယ်မတိရလူတွေအတွက်ပြောရမယ်ဆိုလို့ရှိရင် freelance ဆိုတာကျွန်တော်တို့ full time ပေါ့နော်အလုပ်မနက်9ညနေ5မနက်9ရုံးသွားညနေ5ရုံးပြန်အဲ့လိုမျိုးဟို full time လုပ်နေရတဲ့ဟာမျိုးမဟုတ်ဘဲねအဲကျွန်တော်တို့အလွတ်တန်းပေါ့နော်အလွတ်တန်းလုပ်တဲ့ဟာမျိုးပေါ့ project နဲ့ပေါ့ဥပမာကျွန်တော် website တစ်ခုရေးပေးမယ်အဲထားပါတော့5သိန်းရမယ်10သိန်းရမယ်အဲ application တစ်ခုရေးပေးမယ်သိန်း20ရမယ်အဲ့လိုမျိုး project တစ်ခုရပြီဆိုဒီလားအတွက်အဲရေးပေးတယ်ပြီးရင်တခြားလုပ်မလုပ်တော့ဒါကိုပဲ focus လုပ်နေ။နောက်လာချင်ရင်နောက် project ထပ်ရှာတယ်။အဲ့လိုပဲကျွန်တော်လုပ်သွားတာပေါ့နော်။အဲ့တော့ယုံသွားစရာလည်းမလိုဘူး။အိမ်မှာပဲကျွန်တော်တို့နေတဲ့ internet connection နဲ့ computer တစ်လုံးရှိရင်လုပ်လို့ရတယ်ပေါ့။အဲ့လိုမျိုးဟာမျိုးတွေကိုကျွန်တော် freelance လို့ခေါ်တယ်။အဲ့ freelance မှာအမျိုးမျိုးရှိတယ်ခုနက website ရေးပေးတာ application ရေးပေးတာရှိရယ် design ဆွဲပေးတဲ့သူတွေလည်း freelance လုပ်လို့ရတယ်နောက်ပြီးရင်ကျွန်တော်ဒီကုလူမျိုး content ရေးပေးတဲ့သူတို့နောက် video တွေဖန်တီးပေးတဲ့သူတို့အသံ video edit လုပ်ပေးတဲ့သူတို့အသံ edit လုပ်ပေးတဲ့သူတို့အဲ့နောက်ပြီးရင်ကျွန်တော်ဒီစာတွေရေးပေးတဲ့လူ script တွေရေးပေးတဲ့လူတို့ translate လုပ်ပေးတဲ့သူတို့နော်နောက်ပြီးရင်ကျွန်တော် Facebook ကင်ပေးတဲ့လူတို့ post ပေးတဲ့သူတို့အကုန်လုံး freelance တွေအကုန်ရှိသမျှအကုန်လုပ်လို့ရတယ်နော်အဲ့တော့ freelance လုပ်ကခုကောင်းတာကတော့ကျွန်တော်တို့ဒီလွတ်လွတ်လပ်လပ်ကျွန်တော်နေလို့ရတယ်ကိုယ့်ဒီမှာပဲကိုယ်နေလို့ရအလုပ်လုပ်လို့ရတယ်ပေါ့နော်တိတ်မကောင်းတာကတော့ဟို full time လိုမျိုးလာစားမရဘူးကိုရှာမရတယ်တဘောအလုပ်ဖြစ်နေတာပေါ့နော်ကျွန်တော် DBS ကပုံမှန်ပြောနေကြအတိုင်းပဲကျွန်တော်တို့ကဒီဟို application တွေ click နေပြီးတော့ online နေ survey form တွေဖြည့်ပြီးပတ်စံရတာမျိုးအဲ့ဒါမျိုးကျွန်တော်တို့တိတ်ပြောလို့မရှိဘူးကျွန်တော်တို့အဓိကတော့တကယ်အပြင်မှာလုပ်လို့ရတဲ့တကယ်ငွေရှာလို့ရတဲ့ဟာကိုပဲကျွန်တော်အဓိကသွားလေ့ရှိတာပေါ့နော် okay အဲ့တော့ကျွန်တော်တို့တခုတော့ရှိတယ်ကျွန်တော်တို့ဒီကပြောတဲ့ဟာတွေကအလွယ်တကူရမှာတော့မဟုတ်ဘူးဒါပေမဲ့တေးကြတယ်ခိုင်မာတယ်မှန်ကန်တယ်ပေါ့နော်အဲ့တော့အလွယ်တကူမရဘူးဆိုတာကကျွန်တော် scale လွယ်တယ်နောက်ပြီးအချိန်ပေးရမယ်အလုပ်တကယ်လုပ်ရမယ်ဒါမှပဲကျွန်တော်ရမယ့်ဟာမျိုးတွေပဲကျွန်တော်တို့အဓိက focus လုပ်တာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ကြည့်လိုက်အောင်ဘယ် website တွေရှိလဲဆိုတာပထမဆုံး website ကတော့ချိတ်ဆက်ဖြစ်ပါတယ်ချိတ်ဆက်ကကျွန်တော်တို့မြန်မာနိုင်ငံမှာတော့ freelance platform တွေထဲမှာအကြီးဆုံးလို့ပြောလို့ရပါတယ်ဒီမှာအဲကျွန်တော်တို့ project တွေအများကြီးရှိတယ်ပေါ့နော်အဲ့တော့အာကျွန်တော်တို့ချိတ်ဆက်မှာတော့ဟိုသူ့ရဲ့နံပါတ်နဲ့အတိုင်းပဲသူကကျွန်တော်စီးပွားရေးလုပ်ငန်းရှင်တွေနဲ့ဒီဘက်က freelance လုပ်ပေးတဲ့သူတွေနဲ့ကိုချိတ်ဆက်ပေးတာပေါ့အခုကလုပ်ငန်းရှင်ဆိုလို့ရှိရင်လည်းချိတ်ဆက်မှာအလွယ်တကူအဲကျွန်တော်တို့ project တွေရှာပြီးတော့ကျွန်တော်တင်ပြီးတော့အပ်လို့ရတယ်အဲအမှလာပြီးတော့သူတို့ဟိုမှာကျွန်တော် design လုပ်ခြင်းနဲ့ design ဆွဲမဲ့လူတွေလာကြတာပေါ့နော်အဲအဲ့လိုလုပ်လို့ရတယ်နောက်ပြီးရင်ကိုက freelance အနေနဲ့အတမွေးဝမ်းကြောင်းလုပ်မယ်အလုပ်ရှာမယ်ဆိုရင်လည်းအဲကျွန်တော်ချိတ်ဆက်ကနေရှာလို့ရတာရှိတယ်နော်အဲ့တော့ကျွန်တော်ချိတ်ဆက်ကိုကျွန်တော်အာကြည့်ကြအောင်ကျွန်တော်တို့ဘယ်လိုမျိုးဘာတွေရှိလဲနောက်ပြီးရင်သူ့ရဲ့ feature တွေရဲ့ဘာတွေလဲဆိုတာလေ Okay ဒါကတော့ကျွန်တော်ချိတ်ဆက်ပါချိတ်ဆက်ကတော့ခုနကကျွန်တော်ပြောသလိုပဲကျွန်တော်နိုင်ငံမှာတော့တော်တော်ကြာပြီပေါ့နော်သူတို့မှရေးထားတာစုစုပေါင်း freelancer တွေကသူတို့နဲ့လှုပ်လှုပ်ပြီးတော့တိန်း2000ကျော်အထိ generate လုပ်နိုင်ခဲ့ပြီပေါ့နော်မစိုးတော်တော်များတယ်လို့ပြောလို့ရတယ်ဒါကအခုရှိနေတဲ့ကျွန်တော်တို့ content writing နဲ့ graphic design သူ category လေးတွေခွဲထားတာပေါ့စုစုပေါင်း freelance ပေါင်း2000ခွဲကျော်ရှိတယ်လို့သူကရေးထားတယ်အဲ့တော့ကျွန်တော်တို့ဒီမှာ project ကိုကြည့်လိုက်လို့ရှိရင် project ကိုကြည့်လိုက်လို့ရှိရင်ဒီမှာကျွန်တော်တို့တွေ့လိမ့်မယ်သူတို့ရှိမှလာတင်ထားတဲ့ project လေးပေါ့နော်အဲ့တော့ဒီမှာ KBZ Pay integration ဒါကျွန်တော်တို့ website နဲ့ဆိုင်တဲ့application နဲ့ဆိုင်တဲ့ဟာပြီးမှ content ရေးတဲ့ဟာတသိမ်းပေးထားတယ်ပြီးရင် financial service book facebook infographics နော်ပြီးရင် programmer social media marketing campaign ဆိုတော့2000ခွဲကြော်လာတော့ big လောက်တယ်အဲ့လိုမျိုးနဲ့သူကသွားတာပေါ့အဲ့တော့ဒီမှာကိုကအာ project ကိုဒီလိုမျိုး category နဲ့ရှာခြင်းလဲရှာလို့ရတယ်မှာ creative writing and translation ရေးတဲ့စာရေးတဲ့အပိုင်းကြီးပဲရှာကြည့်မယ်ဆိုလဲဒီမှာဆိုရင်ဒီမှာ content for online gambling content writer nutritionist တဲ့လားသူကတသိန်းကျော်ပေးအဲ့လိုမျိုးဟိုဟာနဲ့ရှာလို့ရတယ်ပေါ့နော်ဒီမှာ how to work ကိုနှိပ်ကြည့်လိုက်လို့ရှိရင်ကျွန်တော်နှစ်ခုတွေ့ရလိမ့်မယ် employer နဲ့ freelancer ဒါ employer ဆိုကျွန်တော်တို့အလုပ်
ဟိုဟာပေါ့ခေါ်တဲ့သူပေါ့နော်အလုပ်အပ်မဲ့လူပေါ့အပ်မဲ့လူပါဒီလိုသွားတယ်ဖရီးလန်ဆာကတော့ဖရီးလန်ဆာဘက်ကသွားတယ်အဲ့တော့ तू က ဖရီးလန်ဆာကျတော့ဘယ်လိုလုပ်ရလဲဆိုတော့အဲ့ project တွေရှာပြီးရင် apply လုပ်ပြီးရင် apply လုပ်ရတာနေပြီးတော့မှ तू ကဟိုဟာဘက်ကနေရွေးလိမ့်မယ်ခေါ်တဲ့လူဘက်ကရွေးလိမ့်မယ်ရွေးပြီးတဲ့အခါမှာ hire လုပ်ပြီးသွားရင်အလုပ်လုပ်ပြီးပတ်စံရှာလို့ရအဲ့တော့ကျွန်တော်တို့ဒီမှာ account ဆောက်ပါမယ် create နဲ့ account ကိုသွားပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာaccountကိုယ့်ရဲ့နာမည်ပေါ့နော်နာမည်ရေးမယ်ပြီးရင် email ထည့်မယ် password နှစ်ခု confirm password နှစ်ခါထည့်မယ်ပြီးရင်ကိုက freelancer အနေနဲ့လုပ်မှာဆိုရင် freelancer ကိုရွေးမယ်ကိုကလုပ်ခေါ်မယ်လူဆိုရင် employer ကိုရွေးရမှာပေါ့နော်အဲ့တော့ freelancer ကိုကျွန်တော်တို့ရွေးထားတယ်ပြီးရင်ကျွန်တော်တို့ဒီအမလေးအမှန်ချစ်ပါပြီး I'm not a robot ကိုအမှန်ချစ်ပါပြီး register လုပ်ပါ register လုပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ email တွေကိုသူလမ်းပြီးတော့ဟို verify လုပ်တာတွေပါရွေးလိမ့်မယ်အဲ့ဒါလေးကိုရွေးပေါ့နော်ပြီးတော့လို့ရှိရင်account တစ်ခုစောက်ပါမှာပေါ့ account စောက်ပြီးတဲ့အခါကျတော့မှကျွန်တော်တို့ကစပြီးတော့ project တွေစပြီးတော့ share လို့ရပြီပေါ့နော်အဲ့တော့ခုနက project category ထဲမှာကျွန်တော်တို့ကြည့်လိုက်လို့ရှိရင်သူကတော်တော်စုံစုံလင်လင်ရှိတာကိုတွေ့ရတယ်ဒီမှာကြည့်ကြလိုက်ကျွန်တော်တို့ marketing နော် content writing finance နဲ့ accounting graphic design hr id networking legal marketing media researchနော်ပြီးရင် web mobile software အစုံပဲအခုက marketing မှာလုပ်ချင်တယ်ဆိုလို့ရှိရင်ကိုက marketing ကြွားချင်တယ်ဆိုလို့ရှိရင် marketing ကိုရှာခိုင်းရှာလိုက်ရှာလိုက်လို့ရှိရင်ဒီမှာတွေ့နေမယ်အဲ့တော့ဒီဟာတွေကိုနမူနာကြည့်ပြီးတော့သူအလုပ်ခေါ်နေတာတွေကိုနမူနာကြည့်ပြီးတော့ကိုက base skill ကိုကိုရောင်းရမလဲဆိုတော့ကိုကကိုစဉ်းစားပြီးတော့ account ဆောက်တဲ့နေရာမှာထည့်ထားပါဟိုမှာ digital marketing consultant တွေပါတယ်သူမှာခေါ်နေတယ်24ယောက်လျှောက်ထားတယ်နောက်ပြီးရင် sales representative 4ယောက်လျှောက်ထားတယ် freelance content writer 16ယောက်လျှောက်ထားတယ်ပြီးရင်supermarket train marketing 5ယောက်လျှောက်ထားတယ်အဲ့တော့ freelancer တွေလျှောက်ထားတာပေါ့နော်အဲ့တော့ဒီမှာ6ယောက်10ယောက်လိုသေးတယ်သူအချိန်နဲ့သွားတာလေ online offline ပေါ့နော်အဲ့တော့ကျွန်တော်တို့ဒါလိုတစ်ချက်ကြည့်ပြီးတော့မှကိုကဘယ်လမ်းကြောင်းဝင်ရမလဲဘယ် category နဲ့ကိုနဲ့တင်တော်လဲဆိုတာကိုကြည့်ပြီးတော့မှရှောက်ရင်တော့ပို့ပြီးတော့အဆင်ပြေလိမ့်မယ်တဲ့နော် okay အဲ့ဒါချိန်ဆက်ပါအဲ့တော့နောက်တစ်ခုကတော့ဝယ်တန်းလို့ခေါ်တယ်ဝယ်တန်းကတော့သူကပုံစံမတူတာကကျွန်တော်တို့ချိတ်ဆက်တုန်းကကျတော့သူကစီးပွားရေးလုပ်ငန်းရှင်တွေကလာတင်ထားတဲ့ project တွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကကိုက freelance အနေနဲ့တွားပြီးတော့ရှောက်ရတာပေါ့နော်အဲ့ဒီမှာ freelance ဟို project owner ကနေရွေးတယ်ရွေးပြီးတော့မှကိုတဲ့အဲ့လိုမျိုးဆက်ပြီးတော့လုပ်လုပ်ရတာပေါ့နော်အဲ့တော့ဝယ်တန်းရဲ့ပုံစံကကျတော့သူကဖြောင်းမြန်ပေါ့ကျွန်တော်တို့ဘာလုပ်တန်တယ်လဲဆိုတော့ကျွန်တော်တို့ freelancer ဘက်ကနေတင်ထားပေးလို့ရတယ်။အဲအဲ့ဒါဥမာကျွန်တော်တို့အလုပ်အပ်မဲ့လူကလာပြီးတော့ရွေးရုံပဲပေါ့နော်။အဲ့တော့ wedding ကကျတော့သူက gig economy လို့ခေါ်တဲ့ဒီအတိုးလေးအသေးလေးတွေနဲ့သွားတဲ့ပုံစံမျိုးသူကပို့ပြီးတော့သွားတယ်။အဲ့တော့ကျွန်တော်တို့ wedding ကိုကြည့်ကြည့်မယ်။အဲ့တော့ wedding ကတော့ခုနကပြောသလိုပဲသူကဖြောင်းမြန်ပေါ့နော်ချိန်ဆက်နေဆိုရင်ကိုကဒီဘက်ကကိုဘာလုံးနိုင်နေဆိုတာကိုတင်ထားရတယ်လာအပ်တဲ့လူကလာအပ်နိုင်မယ်ဒီမှာ 3D ဘူးဒီဇိုင်းသူဆွဲနိုင်တယ်3သိန်းချက်เนาะစီရှင်နေဒီဒီဇိုင်း package 3000နဲ့ရမယ်เนาะပြီးရင်ဒီမှာဘာဒီဇိုင်းလဲမသိဘူးဒီဇိုင်းနဲ့3000เนาะ facing php error 5000ပြီးရင်ဒီမှာ english to myanmar translator 5000ချက်เนาะဒီမှာ2 5.0 တယောက်ရထားတယ်နောက်ဒီမှာသူဆို5.0နှစ်ယောက်ရထားတယ်3000ရထားတယ်။နောက် 5.0 လက္ခဏာဘေးဒင်းတွေပါရှိရှိတယ်။ကိုယ်ဘေးဒင်းတွေပါရဟောတတယ်ဆိုတော့လက္ခဏာဘေးဒင်းတော့3000နဲ့အပ်လို့ရသေးတယ်နော်။အဲ့တော့ကြည့်ကြည့်ရအောင်ကျွန်တော်တို့သူဟောင်းလေးဝေါ့ကိုလေ။ဒါဟိုဘက်ကရေးထားတာ။အလုပ်ခေါ်မဲ့လူဘက်ကရေးထားတာ။အပ်မဲ့လူဘက်ကရှာပါတဲ့။ပြီးရင်ဆွေးနွေးပါ၊ပေးချေပါ၊ဒီဗျူပါဒါပဲရှင်းနေနော်။ Okay အဲ့ဒါဆိုရင် category ဘာတွေရှိလဲကြည့်ကြည့်မယ်နော်။graphic design ရှိမယ် programming tech ရှိမယ် photo video ရှိမယ် writing translation ရှိမယ် sales and marketing ရှိမယ် business ပိုင်းရှိမယ် consultation ရှိမယ်အဲ့တော့ဆိုပါစို့ကျွန်တော်တို့ writing and translation ကိုကြည့်ကြည့်မယ်ဘာတွေရှိလဲလို့ဒါကကျွန်တော်တို့ writing translation ပိုင်းမှာနော်အဲ့တော့ဒီမှာ tagline တွေဘာတွေရေးတာ product service copywriting ရေးတာenglish မြန်မာ english translation လုပ်တာ content အလန်းစားများဖန်တီးပေးသည်နော်ရုရှားသမားမြန်မာသားဘာသာပြန်နေပါရဲ့ရှိရယ်เนาะဒါကျရေးတဲ့ပတ်တွေ transcribing of audio audio ကို audio စာပြောင်းတာဒါလေးမစိုးဘူးတလားကျွန်တော်ဗီဒီယိုတွေပါလေဆိုလို့ရှိရင်သူ့အပ်ပြီးတော့စာအနေနဲ့ထုတ်တာမျိုးလုပ်လို့ရတယ်သူကဘယ်လောက်လဲ2000ကျော်ကျက်ဘယ်နှခုလုတ်ပေးမလဲတော့မသိအပြန်ဒီဒီကြည့်ကြည့်ရမှာเนาะ blog and article writing เนาะ blog writing နဲ့ article writing နေရှိလား
ကြည့်ကြည့်လိုက်လို့ရတယ်။အဲ့တော့ကိုလည်းတို့လိုပဲကျွန်တော်တို့ post တင်လို့ရတယ်။ဒီ wedding ကတော့သူကလည်းလောက်တာမကြသေးဘူး။မကြသေးဘူးတော့ကျွန်တော်တို့ဘလင်ဘလောက်လောက်အထိအလုပ်ဖြစ်နေပြီးတော့ဘသူတွေပတ်စံရနေလဲဆိုတော့ဒီမှာကြည့်တာကြည့်လို့မရဘူးဖြစ်နေတယ်။နောက်တော့ဘီတာအဆင့်ပဲရှိသေးတယ်တော့သူကလည်းနော်။ဒီမှာတော့ကျွန်တော်အဓိကပြောချင်တာကိုပါလောက်တတ်တယ်ကိုပါကိုပါကြွန့်ကျင်မှုရှိတယ်ကိုကြွန့်ကျင်မှုကိုဒီမှာ package အနေနဲ့လုပ်လိုက်ပါတော့ကျွန်တော်တို့ဆိုရင်မှထားပါတော့ consolidation mark ကိုကျွန်တော်တို့လုပ်ရင်လည်း consolidation မှာကျွန်တော် account တစ်ခုဖွင့်လိုက်ပြီးတော့ consolidation လက်ခံတယ်လို့တွားလို့ရတယ် business ဘိုင်းတွားလို့ရတယ်နောက်ပြီးရင်ဒီမှာ programming ရဲ့ deck နောက် graphic design photo နဲ့ video writing translation အဲ့တော့ဥမာကျွန်တော်တို့ဒီ DBS ကထွင်ရင်လုပ်ပေးတဲ့ content marketing တန်တန်းရှိတယ် content ရေးတာအဲ့ဒါလေးကို latte ပြီးရင် writing translation မှာ content ရေးပေးသည်ဆိုပြီးတော့တွားဖွင့်လို့ရတယ်နော်နောက်ပြီးရင် websiteကျွန်တော် WordPress နဲ့ website လုပ်တဲ့ပုံစံမျိုးလာတဲ့ပြီးရင် website ဘန်နီပေးဒီမှာတွားလို့ရတယ်အဲဒါမျိုးလေးလုပ်လို့ရတာပေါ့နော်ကျွန်တော်တို့ဒီမှာတက်မှာမဟုတ်ဘူးကိုယ့်ကိုအပြင်ကနေလေ့လာလဲရတယ်ကိုယ့်ကိုအရင်တည်းက scale ရှိပြီးသားဆိုလည်းရတယ်ပြီးဒီမှာလာဖွင့်လို့ရတယ် Okay ဒါဝယ်တယ်မှာဒါကနောက်တစ်ခုဒီဟာကျတော့ပေါ်လာတိတ်မကြသေးလို့ကျွန်တော်ထင်တာပဲဒါမှမဟုတ်ကျွန်တော်ပဲမတွေ့ရလားမသိဘူးအခုနောက်ပဲမှကျွန်တော်တွေ့တာပေါ့နော် Myanmar Freelance Hub ပေါ့နော် mmfreelancehub.comအဲ့မှာလေသူကပုံစံတူပဲသူကြတော့တခုရှိတာကချိတ်ဆက်တို့လိုမျိုးကျွန်တော်တို့အာဟိုသူ့ရဲ့ website ပုံစံကမြန်မာတိတ်မဆိုင်ဘူးသူကနိုင်ငံခြားတိတ်မှုတခုခုကိုတုံးထားတဲ့ပုံစံမျိုးနဲ့တွားထားတယ်သူကလည်းအဲ့လိုပဲကျွန်တော်တို့ project အာတင်နေပြီးရင်ကျွန်တော်တို့ဒီဘက်က freelancer လုပ်မဲ့လူတွေကနေပြီးတော့ဆက်သွယ်ရတဲ့ပုံစံမျိုးကိုတွားတာပေါ့နော်သူကတော့ချိတ်ဆက်နဲ့တူတာပေါ့အဲ့တော့ကျွန်တော်တို့အာအသေးဖြစ်တဲ့အတွက်သူ့မှာ project တွေအများကြီးတော့အစီအစဉ်မှရှိနေမယ်အဲဒါပေမဲ့ကျွန်တော် freelancer အနေနဲ့ကတော့နေရာစုံမှာဖြန့်ကျက်ထားဖို့လိုတယ်ဒါမှဘယ်နေရာပဲကိုယ်အလုပ်အအဆင်ပြေမှာဆိုတော့လေโอเคကျွန်တော်ကြည့်ကြည့်အောင်ဒါခုနကပြောမြန်မာ freelance hub မြန်မာ freelance hub ကကြတော့သူက mmfreelancehub.com သူရဲ့လိပ်စာလေ mmfreelancehub.com အဲ့မှာကြတော့ကျွန်တော်တို့ကသူကအဲသူလည်းချိတ်ဆက်တဲ့ပုံစံတူတယ်သူက search projects ရှာမလားဒါမှမဟုတ် freelancer ရှာမလား how to use သူရဲ့ how to use ကတော့သူကဒီမှာနှစ်ခုခွဲထားတယ် freelancer user guide client user guide ကျွန်တော်က freelancer ဆိုတော့ freelancer user guide ကိုဖတ်ကြည့်ကြည့်မယ်အဲ့တော့တော်တော့နည်းနည်းလေးကျွန်တော်တို့ account ဖွင့်ရတာလွယ်ကူအောင်ပူပြထားတယ်အဲ့ sign in with facebook ဒါမှမဟုတ် email နဲ့ password နဲ့ account ဖွင့်လိုက်ပါ register လုပ်ပါပေါ့နော်အဲ့ sign up ကနေနှိပ်ပြီး register လုပ်လို့ရတယ်ဟို client အလုပ် app လို့အလုပ်ဟိုဟိုပါပေါ့ခေါ်မဲ့သူက register သူ hire ဒီကနေပြီးတော့နှိပ်မယ်ဟုတ် freelancer ဆိုရင်တော့ဒီကတော့ကျွန်တော်တို့ဆိုရင်တော့ကျွန်တော်တို့ freelance လုပ်မယ်ဆိုရင် register to work ကတော့မှာပေါ့နော်ပြီးရင်အာဒီမှာအာဒီဆင့်ရောက်ပါမယ်အမနာမည်ခုနကလိုပဲနာမည် email password ငါကရ register လုပ်နော်အဲပြီးရင်ကျွန်တော်တို့ profile ရလာမယ်တဲ့ profile ရလာလို့ရှိရင်ကျွန်တော်တို့ကနာမည်တွေဖုန်းနံပါတ်တွေဖြည့်ပြီး category တွေဖြည့်ကိုကျွမ်းဘာကြီးကျွမ်းတယ်လဲဖြည့်ဖြည့်ပြီးတော့ profile picture တွေဘာကြီးပုံတွေဘာကြီးတင်ထားပြီးတော့လို့ရှိရင်အဲအားလုံးပြီးတော့ဆိုလို့ရှိရင်cross project ကနေ project ရှာပြီးတဲ့အခါမှာစပြီးတော့ဒီမှာ project တွေစပြီးတော့ရှောက်လို့ရပြီเนาะအဲ့တော့ကျွန်တော်တို့ဘာ project တွေရှိလဲဆိုတာတစ်ချက်ကြည့်ကြည့်အောင်ဒီမှာလည်း project ကမစိုးတော့မစိုးဘူး400ကျော်တောင်ရှိရဲ့ဆိုတာအဲ့တော့ဒီမှာ article translator တွေရှိတယ်ဟိုမှာ Adobe HD နဲ့ပြုလုပ်လိုက်တဲ့ design ကို HTML လုပ်ပေးရမယ်တဲ့အဲ duration က2 week เนาะဒီမှာ CE executive article translator japan lgbt စကားဘာသာပြန်ဘာသာပြန်နေလည်းလုပ်လို့ရတယ် japanese to bambies translator proof reader တွေပါလုပ်လို့ရတယ်နော်အဲ့ဒီတော့ဒီမှာကျွန်တော်တို့ခုနကလိုပဲ category ရှာလို့ရတယ်ဥပမာဆိုပါစို့ကိုခုနကပြောလို့ content mind ကိုကလုပ်ချင်တာဆို content writing ပေါ့နောက်ပြီး search လုပ်ကြည့်ကြည့်အဲ့တော့ပိုကောင်းတာကျတော့လေ minimum budget တွေ maximum budget တွေနဲ့ရှာလို့ရတယ်ကိုကအနည်းဆုံးတော့ဘယ်လောက်ရမှလုပ်မယ်ဆိုရင် minimum budget တက်မှတ်ထားတာရှိရင် minimum budget ဒီကနေထည့်ပါနော်အဲ့တော့ဒီမှာဆိုရင် completed တဲ့ expire တွေပဲတွေ့တယ်နော်အဲ့တော့ကျွန်တော်တို့အခု update ဖြစ်နေတဲ့ဟာကိုဘယ်လိုရှာရလဲအဲဒီမှာမရှိဘူး message open project only ဒါလေးအမှန်ချင်းခဲ့ဖို့လိုတယ် one project ပဲရှိရယ် project rewrite ပြန်ရေးခိုင်းတာเนาะ budget negotiation open တယ် okay အဲ့တော့ဒါကကျွန်တော်တို့ project တွေရှာတာပေါ့เนาะဟိုက freelancer လည်းသူကရှာလို့ရသေးတယ်အဲ့တော့သူပုံစံကဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဟိုခုနကချိတ်ဆက်နေဝယ်တဲ့နှစ်ခုပေါင်းထားတဲ့ပုံစံမျိုးဒါပေမဲ့အဲဝယ်တဲ့လိုမျိုး project တွေတော့ပြထားတာမဟုတ်ဘူးသူကလူကိုပြထားတဲ့ပုံစံမျိုး freelancer တွေရှာလို့ရတယ်เนาะဒီကနေလည်းတစ်ခါလေးရှာပြီးတော့
view profile အနေထားတခါလေအဲ့လိုရမယ်နဲ့ထင်တယ်သူသွားတဲ့ပုံစံကလေအဲ့ဒါမှဒီကိုရဲ့ profile ကိုကြည့်ကြည့်မယ် freelancer share site ကပါဘာကြောင့်သူ profile လေးတွေရေးထားတယ်အဲ့လောလောဆယ် currently active base က1ရှိတယ် project completed 0 total base 1 english translator အဲ့တော့သူဘလောက်ချိန်နေကောင်းလဲဆိုတာကိုကျွန်တော်ကြည့်လို့ရတာပေါ့နော် okay အဲ့တော့ဒီမှာလဲကျွန်တော်ခုနကသူပြထားတဲ့အဆိုင်ကလို့ပါဆိုတော့ဒီမြန်မာ freelancer ကတော့တခုကောင်းတာလေဆိုင်ငံလုပ်ပုံလုံးနည်းပါညာဒေတာလေးတော့အကုန်လုံးရေးထားပေးတယ်နော်ဆိုလို့ပြောလို့ရတယ်အဲ့တော့ဝင်ကြည့်ကြည့်ပါကျွန်တော်တို့ကိုနဲ့ခုနကလို့ပဲကိုနဲ့ guide တဲ့အလုပ်ကျွန်တော်တို့ထည့်ပြီးတော့မှဆိုင်ငံလုပ်ထားကြည့်ပါ okay နောက်ဆုံးတစ်ခုကတော့ fiber fiber တော့ကျွန်တော်မြန်မာနိုင်ငံဆိုင်မဟုတ်ဘူးတကယ်ဘာလုံးဝဆိုင်ပေါ့နော်ဟို global ဟို site ပေါ့အဲ့သူကဘာလဲသူလို့ခုနကဝဲတန်းနေလို့တယ်ကျွန်တော်တို့ဘာတွေလုပ်လို့ရပါတယ်ဆိုတာကိုတင်ထားလို့ရတယ်သူတို့ကလာပြီးတော့အတားပေါ့အဲ့တော့တခုရှိတာကတော့နိုင်ငံခြား site ဖြစ်တဲ့အတွက်သူက PayPal ကိုသုံးတယ် PayPal email တွေလိုတယ် PayPal account လိုတယ်အဲ့ PayPal ကတော့ account ဖွင့်ဖို့ပြောနိုင်ငံတွေဖွင့်ရအဆင်မပြေဘူးအနည်းဆုံးတော့ထိုင်းအောင်သွားပြီးတော့ဖွင့်မှရမယ်ကိုတင်ငယ်ချင်းမိတ်ဆွေတရားဟောင်းရှိရဆိုရင်တော့ထိုင်းဘက်ကလိုဟာမျိုးကူညီလုပ်ရတယ်ဆိုရင်တော့ PayPal account ဖွင့်ခိုင်းလို့ရတယ်ပြီးရင်ငွေတွေအကုန်လုံးကသူ့စီကိုဝင်မယ်သူ့ကို percentage တခုပေးပြီးတော့ကိုကမြန်မာငွေနဲ့ပြန်လဲယူပေါ့ဒါမျိုးတော့ရတာပေါ့နော်အဲ့ကျွန်တော်တို့အဖြစ်ခံရတာတော့နှစ်ဆဖြစ်သွားတာပေါ့ဟိုမှာ pay ဟိုဒီ fiber ဘက်ကနေလဲသူ service fee တခုဖြတ်တယ်$1 5% လာမသိဘူး 10% လာမသိဘူးဖြတ်တယ်ဗျဖြတ်ပြီးသွားရင်အဲ့ဒါကိုကျွန်တော်တို့ပေးပယ်တဲ့ဟိုထဲပေးပယ်ရငွေလွဲကကုန်မယ်ပြီးရင်ကျွန်တော်တို့ဂျားတဲ့ကလူတယောက်ကိုလည်းပေးရအောင်ပါဆိုတော့တော်တော်ဟိုအဖြတ်ခံရတယ်လို့ဖြစ်သွားတာပေါ့နော်အဲဒါမဲ့တခုရှိတာကတော့သူက global marketplace ဖြစ်တဲ့အတွက်ပတ်စံရရင်တော့နည်းနည်းပိုရတယ်ပေါ့နော်ကျွန်တော်တို့ local တွေထက်စာရင်ပြီးနောက်တစ်ခုကကျတော့ကျွန်တော်တို့အလုပ်ရဖို့လည်းနည်းနည်းပိုပြီးတော့ဟိုဘယ်လိုပြောမလဲလူများတယ်လူများတဲ့အခါကျတော့လာကြည့်နေတဲ့လူလည်းများတယ်အလုတ်အချက်နေလူလည်းများတယ်အဲ့လိုပဲကိုယ့်လိုပဲအလုတ်ရှာနေတဲ့သူတွေတင်ထားတဲ့လူတွေလည်းအများကြီးပဲအဲ့တော့တခုရှိတာကတော့သူက crowded ဖြစ်တယ်တကယ်ကြက်တာပေါ့နော်အဲ့တော့ကိုကရလို့ရှိရင်တော့အလုတ်ရလို့ရှိရင်တော့ကိုကခိုင်းပြီအလုတ်မရရင်တော့ကြက်တယ်နော်အဲ့လိုမျိုးရှိတယ် okay အဲ့တော့ကျွန်တော်တို့ fiber ကိုကြည့်ကြည့်မယ် okay fiber ကတော့ဒါကျွန်တော်တို့ international site ဆိုသူ design land နေပေါ့နော်သူကတော်တော်စုံနေအဲ့တော့သူကခုနကပြောသလိုပဲ PayPal account တွေပါလေတော့လိုအပ်တယ်အဲ့တော့ကျွန်တော်တို့ဒီမှာကြည့်ကြည့်လိုက်မယ်ဒီဘာတွေရှိလဲဆိုရင်မဘာလေးပေါ်လာအဲ့မှာကျွန်တော်တို့ graphic design logo ကို graphic နဲ့ design အောက်ကိုကြည့်ကြလို့ရှိရင်တော့ logo တွေရော illustration အများကြီးပဲရှိရဲတော်တော်လေးထူးခြားတဲ့ဟာလေးတွေလည်းကျွန်တော်တို့ရှိတယ်ဥပမာကျွန်တော်တို့ဒီဥပမာ character modeling fashion design တို့ pattern design တို့နော် digital marketing အောက်မှာဆိုအကုန်အစုံပဲquantity management affiliate marketing အကုန်ရှိရယ်ဒီမှာဆိုတော့တော်တော်စုံနေလို့ပြောလို့ရတယ်เนาะအဲ့တော့ဒီမှာလည်းကျွန်တော်တို့ sign up လုပ်ပါဒီကနေပြီးတော့ join လုပ် join ကိုနှိပ်ပြီးတော့မှ join လို့ရပါတယ်ခုနကလိုပဲ Facebook တွေ Google တွေ app နဲ့တောင်ဆို login ဝင်လို့ရတယ်ဒါမှမဟုတ် email နဲ့ပဲဝင်လို့ရင်လည်းဝင်လို့ရတယ်အဲ့တော့ account ဖွင့်ပြီးတော့မှကျွန်တော်တို့ဟိုစပြီးတော့ကို project လေးတွေ post လုပ်ပြီးတော့စပြီးငွေရှာလို့ရရပါတော့အဲ့တော့နိုင်ငံခြားဘဏ်အကောင့်တွေတော့သူကလိုတယ်အဲ့တော့အဓိကတော့ကျွန်တော်ဒီမှာအဓိကပြောချင်တာကတော့ဒီ project တွေထဲမှာဘာတွေရှိလဲရှိတဲ့ project တွေကကိုနဲ့ကြိုက်တယ်မကြိုက်ဘူးကိုတစ်ချက်ကြည့်ပြီးတော့ကိုဘာဝင်လို့လဲကိုဘာတက်တယ်လဲပေါ့နော်အဲ့ဒါနေဝင်ပြီးတော့မှအရင်ဆုံးကြည့်ကြည့်လိုက်ပြီးတော့မှယူပြီးတော့မှ account ဖွင့်ပြီးတော့ကိုစတင်တာပိုကောင်းတာပေါ့နော်အဲ့တော့ဒါဆိုရင်ပို့ပြီးတော့ဖြစ်နိုင်ရှိတယ်အဲ့တော့ကျွန်တော်တို့တစ်ခုစဉ်းစားလို့ရတာကတော့ကျွန်တော်တို့ဒီလုပ်တဲ့လူနည်းပြီးတော့မှ demand များတဲ့ဟာမျိုးပါရှိလဲပေါ့နော် digital marketing နဲ့ facebook marketing တို့ပါလို့ဆိုရင်ဒါအများနေပြီအဲ့လိုမဟုတ်တော့ပဲတခြားပါရှိတယ်ဆိုတော့ဒီကနေပြီးတော့ဝင်လုပ်လို့ရတယ် okay ဟုတ်နော်ဒါကတော့ fiber ပါ fiber တော့ကျွန်တော်တိတ်တိတ်မပြောတော့ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံအနေနဲ့ကြာလို့ရှိရင် paypal တွေပါလိုအပ်လာမှုလို့ fiber တို့ပါလို့အကြောင်းကိုတော့ကျွန်တော်ဒီ account ဖွင့်တဲ့ fiber အပြင်တခြား freelance ဟာဒီ account ဖွင့်တဲ့ဟာတွေတော့ကျွန်တော်နောက်မှဗီဒီယိုတက်တက်ထပ်ပြီးတော့လုပ်ပြပါဦးမယ် okay ကျွန်တော်ပြောခဲ့တဲ့အလေးကကိုယ့်အတွက်အကျိုးရှိမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တို့အခုဘယ် site ကိုစပြီး register လုပ်မလဲကျွန်တော်ကတော့ဖြစ်နေလို့ရှိရင်အကုန်လုံးကိုလုပ်စေချင်တယ် fiber ကကျွန်တော် paypal လိုတာဖြစ်တဲ့အတွက်အဲခဏပါเนาะစောင့်ရင်လည်းစောင့်ဒါပေမဲ့မြန်မာ site တွေကတော့အကုန်လုံးလုပ်ထားပါokay အဲ့တော့ကျွန်တော်တို့ဒီဗီဒီယိုလေးကနေပြီးတော့အကျိုးတစ်ခုတစုံတရာရမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲဒီဗီဒီယိုလေးကကိုယ့်အတွက်အကျိုးရှိရဆိုလို့ရှိရင် like လေးပေးခဲ့ပြီးတော့မှကျွန်တော်တို့ DBS မြန်မာကို subscribe မလုပ်ရသေးရင်လည်း subscribe လေးလို့ကျွန်တော်လုပ်ခဲ့ပါအောင်နော်ပြီးတော့နောက်ပြီးရင်ကျွန်တော် end screen မှာပြထားတဲ့ဗီဒီယိုတွေကိုလည်းကြည့်ကြည့်ပါအားလုံးတွေကျွန်တော်အမှဗီဒီယိုလေးနှစ်ခုတင်ထားပေးတာရှိပါတယ်အဲဒါလေးကိုကြည့်ပြီးတော့လည်းထပ်ပြီးတော့လမ်းလုံးလေးရပါတယ်ဟုတ်ကဲ့ပါပြရမှန်တာပါတယ်ကျေးဇူးများကြီးတင်ပါတယ်မင်္ဂလာရှိနေနေဖြစ်ပါစေ